ပြေးပြီးရင်တော့ကျွန်တော်တို့ဒါဒီနေ့ကသူ့ရဲ့မျက်နှာနောက်ဆုံးပါတော့ပြောနေတာအေးမားရဲမားရဲမကဟုတ်မကတုံးဟာဆွဲခိုင်းလာလို့ဆိုရတယ်အပလိုအေးနေဗျာနော်ထောက်ကြံသေးလဲဆရာဟိုးနေဗျာကိုမင်းသားကြီးထိုးထားပြီဘလိုကန်ထားပြီနှစ်ယောက်ကြားမှာဗျာရမင်းသားကြီးဘက်ကလာဗာလဲတခြားပြန်ရေးပေးနော်ပြီးရကိုလိုကလာဆိုင်တွေမလုံးနဲ့အောင်ကိုမင်းသားကြီးစီတီပါချွတ်မယ်ဒီနေ့ကျွန်တော်တို့ဖုန်းနာမခေါ်ပါနဲ့ခင်ဗျာနော်ခုပွဲတဲကြီးကဘလောက်လဲကိုပါကြီးရဒီပွဲက17ဖြစ်တယ်ဗျာနော်1000 2000အခုဘေးကြီးတွေနဲ့ဆိုတော့3000ကျော်သွားပါပြီကိုပါကြီးငါတော့အေအဲ့ဒါပဲလို့ပိုင်လို့ပိုင်လို့အာဘယ်လိုတော့ဒီ3000ကျော်ပါလိမ့်ခဏပဲယူသွားတာအာကိုမင်းသားကြီးကောင်းနေဗျာအေးဗရာမကြီးကောင်းနေပွဲပါခင်ဗျအဲ့ကိုရေးနေတဲ့ကိုမင်းသားကြီးရဲ့ပွဲပါဟုတ်ပါပြီဟုတ်ပြီ3လက်ပါနော်တော့မရသေးပါဘူးနော်ဘိုက်တော့ရဟုတ်တယ်လို့ကိုလေးရေနော်ကိုကိုရေညီလေးရေအပလိုကောင်းကောင်းတော့မပေါက်ဘူးဗျကိုမင်းသားကြီးကောင်းတယ်ဗျကန်ချက်ကလန်ထွက်ပြီးတော့လိုက်တဲ့ကိုရှန်ချနေပါတယ်နော်ကျော်တို့ကိုရေဘာတွေဖြစ်နေလဲရှဲပြီးကိုရဗျမင်းသားကြီး18နဲ့တလီអော်ပေးပါ18ပါတဲ့ကိုမင်းသားကြီးလင်းလင်းများတွေပါလေရံဖြစ်မှာဆိုလို့ပါเนาะကျွန်တော်အပလို့ချိန်ကန်ထားတယ်ဗျာเนาะเนาะဟိုကမอยู่သေးတာပါလက်သတိပါအမှတ်ကားတော့เนาะအပလို့စပိထိုးထားပြီးကိုမင်းသားကြီးချပေးလိုက်ပြီကောင်းကောင်းမာတင်ထားတဲ့ကိုမင်းသားကြီးပဲဖွားနေပြီဗျမိသွားပြီအပတ်ကမီ1 3ပါမင်းသားကြီးပုတ်ချင်းထိုးလိုက်မဖြေရှင်းပေးနိုင်လို့ပါเนาะကောင်းကောင်းမိသွားပြီကိုမင်းသားကြီးကန်ထားနေကောင်းနေဗျာနော်ပေါက်သွားပြီဗျာနော်ဖုံးသွားပါအဲ့ဒီနောင်တော့ကိစ္စဆိုတော့ဒီပွဲကအစက17ပဲတည်တယ်နော်17ကနေခုဘေးကြီးနေတယ်ဆိုတော့ကျော်တော့3000ကျော်သွားပြီဗျာပါသေးဦးညီလေးနော်အမှတ်ကွာနေသေးလို့ထိုးထားပြီကောင်းကောင်းမိသွားပြီဗျာကိုမင်းသားကြီးခွဲကန်ထားတာဗျာတော်တော်ကောင်းနေဗျာနော်။အဲ့နော်ကျွန်တော်တို့ခုကကကျွန်တော်တို့မြန်မာတွေကလည်းချောက်ပေါက်ပြန်ပြီ။ဖိုင်ဝမ်းပါ။ကဲအေးကျေးဇူးပါနော်။ပေါက်ပြန်ပြီ။ဆက်ပြီးတော့ပေါက်ပြန်ပြီဗျာ။စစ်ဝမ်းပါ။38တလီရှိပါတယ်တဲ့နော်ကျော်တို့မင်းသားကြီးကိုအားပေးနေပါတယ်ကိုကြီး။ကျေးဇူးတင်ပါတယ်ဗျာလို့နော်ကျော်တို့။ကျော်တို့ရဲ့မြန်မာတွေရဲ့သမိုင်းကိုလှအောင်ရေးနေပါတယ်နော်ကျော်တို့။ကောင်းကောင်းဖန်းကြီးအရန်ကောင်းတယ်ကွာတဲ့တာဇန်လေးရေလို့နော်ခုနန်းနဲ့မုံနိုင်တဲ့အကောက်တွေကတော့လုံးဝရှယ်ကြီးတွေဗျာနော်ကျွန်တော်တော်သေးတာကနင်းကိုချစ်တဲ့ဆောက်ချီးသားကြီးလို့ပါဟောကောင်းလို့လေဗျာအဲ့ဒီလုံးဝတော့ကျွန်တော်လေးပေါ်မှာတန့်ပြီးတော့ကန်တာဗျာနော်ကျွန်တော်ဘာလဲအော်ပေးလေဩအော်ပေးလို့ရေးတာ30ကြည့်ကျင်ပါတယ်တဲ့နင်းကိုကြည့်ရင်အယိုးစုမှကြောက်လို့တဲ့မကြည့်တော့ဘူးကိုမင်းသားကြီးလေပေါ်မှာတစ်ချက်တန့်ပြီးမှကန်လာရောလုံးဝအကျွတ်ကြီးပြန်နော်ပြန်တယ်ကွာတွေးမရှောင်ယူရင်းနဲ့လက်ငင်းလောင်ခိုင်းပါတယ်ရှုံးရင်မပေးဘူးဟုတ်ပါတယ်အဲ့ဒါကတော့မှန်ပါတယ်နော်ကိုမကင်ကွင်းပါဆိုလားဒူလေးမှန်တာမတွေးလိုက်တော့ဘူးနော်မှန်တာအမြင်လို့ပါ sorry ပါနော်အပလိုပုတ်ချင်းတစ်လုံးပောက်ပြီဗျာနော်2စစ်ပါကရင်ပြည်နယ်ကိုစားပြုဟုတ်လားဟုတ်ပါတယ်ဗျာကောင်းကောင်းကရင်ပြည်နယ်ကိုစားပြုပါနော်ကောင်းတယ်ဗျာနော်ကျွန်တော်အပလိုရဲ့ပုတ်ချင်းနေမပေါက်တော့ဘူးဗျ။ကျက်စီနေတဲ့မှတ်ကြီးသေးသွားပြီလား။ဟုတ်ကဲ့သေတော့မှာပါဗျ။နည်းနည်းပဲကျန်။ပေါက်ပြန်ပြီဗျ။နော်ကျော်တို့72ပါအမှတ်ကားလေ။အော်အမှတ်။ဟုတ်ပါတယ်ဗျ။နော်ကျော်တို့။ကံပြီ။ကောင်းနေဗျ။အစဲခုံမရပါဘူးညီလေးရေးတဲ့။ဒါပဲ။စိုးဦးရေမင်္ဂလာပါဗျ။နော်ကျွန်တော်လည်းအားပိုင်းရပြောရရင်ကြိုက်တယ်ဗျ။ကိုကကိုမြန်မာနဲ့ထိုင်းနဲ့ပွဲဆိုတော့ပို့ပြီးကြိုက်တယ်။ကိုမင်းသားကြီးအပလိုရိုင်နေဝါပြီဗျ။ဘာလုပ်မလဲ။ကောင်းကောင်းမာတင်ပြီကိုမင်းသားကြီးကန်တဲ့ဗျာပြန်မိတယ်ကောင်းကောင်းမာတင်ပြန်ပြီပြောင်းပြန်မယ်ဗျာဟိုးကိုဆရာဝန်ခုတော့အောင်မြင်နေတာဝမ်းသာတယ်ဗျာကျေးဇူးပါညီလေးရေနော်
จะร้องมั้งว่าพี่บีบ่าวอมยาไม่ใช่ของเราจีกัวบีท่าอะไรบีเช่นมาเราไม่เนี่ยเนาะมีนาอีกยังก้องนี่ละเบ็ดหอบอะไรบีอ่ะเจ้าจะบอกว่าตู้เซเว่นมาอัปโหลดซาบีบีอ่ะชาลาบีก้องก้องมาดีนาบีโกมินาจีโอ้โหก้องลงมาเลยบีอ่ะอะไรลูกแต่ลงบีอ่ะมันลาโรบุลาโก้เนี่ยไปจีมีเนาะไอเดนเซมจีลาไม่ดีไปโต้เลยบีอ่ะ กูไม่ได้โทษทับีอัปปะโลพันธาเนี่ยอัปปะมาดีนาบีอะโอ้โหกูไม่ได้เช็คคุยมันมีรถเบลทัวร์ตัวอะไรเปล่าเนาะเดี๋ยวเบลก็ไม่มีกูโกดังแค่กังกังรถตัวเบลมีสกอเมียงอะไรวะลูกโทรทับีไปโตเลยเนาะกูว่ารถพี่อิสระกูกับปูปีรถอัปปะนี่เลยเขาเดี๋ยวจะเนาะท้ายมีมาบุรีลุ่นจีนี่นะจ้าวะพี่เนาะกูไม่ได้ไปเจ้าเนาะกามูรถตัวพี่มันลุ่นจีนี่นะจ้าวะพี่เนาะกูไม่ได้ไปเจ้าเนาะกามูรถตัวพี่มันลุ่นจีนี่นะจ้าวะพี่เนาะกูไม่
ေဆိုင်ကိုစပါပေါက်ပြန်ပြီဗျာအေးတူးပါနော်ကျော်တို့ကဲဒီနေ့ရဲ့ပွဲကတော့အေးတူးမှာကိုမင်းသားရတော့ကြိတ်မြူးနေတယ်ခင်ဗျာနော်ကျော်တို့ဒီဘက်တော့ကဲမန်ယူဖန်ပါတယ်ဟုတ်ကဲ့ပါဗျာမန်ယူဆိုရင်တော့အကြံတူရင်တော့နလန်မထူအောင်ကျွန်တော်တို့စော်ကြမှာပါခင်ဗျာနော်ထမပါခင်ဗျာနော်ကျွန်တော်တို့ပိုက်တိုးတယ်ဗျပိုက်တိုးတော့ site တစ်မျိုးနဲ့အပလိုရဲ့စာပေကိုကြည့်ရမယ်ဗျာနော်ညကြရင်ရစ်ခံကောင်းကောင်းမိသွားပြီမာတင်လိုက်ပြီကိုမင်းသားကြီးကောင်းလိုက်တဲ့ကန်ချက်ဗျာနော်ကျွန်တော်တို့အာတော်ကြီးတော့ချိန်သွားပြီဟာဒီဘက်ကမလာဘူးအရင်ဘက်ကညီလေးတွေလာပါတယ်နော်ဒီဘက်ကတော့မလာပိုက်တိုးပြန်ပြီဗျာလောလောဆယ်ကျွန်တော်တို့ထိုင်းရအပလိုလဲမြန်မာပြည်ကဒစ်လေတဲ့မြင့်ကျွယ်ဖြစ်နေပါပြီနော်အပလိုကမ်းပြီကောင်းနေပြကိုမျိုးနဲ့ကိုရိုးခက်ချင်ပါတယ်ဟုတ်ကဲ့ပါပြောပေးပါမယ်ပြောချင်တာအဲ့ဒါအားလေကိုကထစ်တော်မနိုင်တာတဲ့ Ninja 82လားကဲအမတ်တက်သွားပြီဗျနော်38ပါကိုမင်းသားကြီးကိုမင်းသားကြီးအမတ်ပြတ်နဲ့နိုင်နေဆိုရင်လည်းဒီညတော့မန်ယူကမိုးရွာချပြီးတာမှတ်ပါတယ်ဟုတ်ကဲ့ပါနော်မြန်မာပြည်ကကိုမင်းလေတိုက်တာဒီလူလေတိုက်ပုံနဲ့ဆိုရင်တဲ့နောက်ောက်ကြနေမယ်တော့ဩကျွန်တော်ရဲ့ဒီလေလောက်နဲ့ကျွန်တော်တို့နော်တရက်သီးမကြွေသေးဘူးဗျကိုမင်းရဲ့လေကတရက်သီးကြွေုံနဲ့မကပါဘူးခင်ဗျာတရက်ပင်ခိုင်းနေတော့ပဲ့တယ်နော်ကျွန်တော်လေကတိုးလို့မပေါက်သေးပါဘူးခင်ဗျာနော်တဲပွဲခမတီးရတာတဲ့ထိုင်းနေရတယ်ဟုတ်ပါတယ်ဗျဒီပွဲတော့ဆက်ပွဲပါဒါပေမဲ့ကျွန်တော်တို့ထိုင်းပတ်ငွေ4000ကျော်ွားတယ်နော်ကျွန်တော်တို့ဒီပွဲတွေပေါ်စားလို့မရဘူးဗျတယ်ဝဲမဟုတ်ပြီမင်းเนาะကျွန်တော်တို့ကိုမင်းသားကြီးကဲကြပါဦးလို့ကဲကြပါဦးကိုဟာတစ်နှစ်ခတ်တာကစပစ်နဲ့လှုပ်သွားတာတဲ့အပလူကတဲ့ဟုတ်ပါတယ်ဗျာနေထူးနိုင်ကိုတဲ့ငါတို့တဲ့ငကားမလေးနိုင်နေဟာတဲ့ဟုတ်ပါတယ်လို့ငကားမလေးအိမ်မီဆန်ကိုလည်းကျွန်တော်ဒီနေရာနဲ့တောင်းတပါတယ်เนาะမြန်မာလေးနိုင်မနိုင်ကိုတစ်ချက်တော့ဟောပေးပါလို့ကျိုသိနေကဲကိုမင်းသားကြီးတစ်ချက်တော့ဒီနားနီးရနကလူလေးတွေသွားပြောပေးပါပိုင်မတိုးအောင်တစ်ချက်တော့နည်းနည်းလေးပြန်ပြီးထိုးပေးပါလို့เนาะအကြံပြုပေးရသည်အိမ်မီဆန်သွားပြောခိုင်းပါရမယ်အမတ်က10မှတ်2မှတ်လားမဟုတ်ဘူးဗျအမတ်ကကျွန်တော်တို့နော်10မှတ်4မှတ်ဖြစ်သွားပါပြီကိုမင်းနဲ့တပည့်ကိုပကင်မှာဟုတ်ပါတယ်လို့နော်ကိုမင်းနဲ့ပြောရမယ်ဆိုအညာသားတွေပါပဲခင်ဗျာနော်မုံရွာဘက်ကပါပဲကျွန်တော်တို့တမာတွေများတဲ့အညာမြေသားတွေပါခင်ဗျာမုံရွာကျုံရွာဆိုမုံရွာမှာကျွန်တော်တို့ကျုံရွာတွေခတ်ရင်းနဲ့လောလောဆယ်တော့ထိုင်းမှာတော့ကစုံတော်တိုးနေရတယ်ဗျာမာထားပြီကိုမင်းသားကြီးပြန်ဆယ်ထားသေးတယ်ဗျာကန်ချက်ကလည်းထွက်ပြီမမဖတ်ဘူးလားဟင်းဟင်းတဲ့ဖတ်ပေးပါမယ်ချစ်ဆုံးရေနော်ချစ်ကိုကြီးပြောတဲ့စာငကားမလေးတဲ့ကြုံမြင်နေရပါတယ်ဟုတ်ကဲ့ပါပိုင်မတိုးအောင်တဲ့ site တစ်မျိုးနဲ့ထိုးပေးပါမင်းသားကြီးတော့ဟုတ်ပါပြီဥဖြိုးလေးရေနော်ပြောထားပါတယ်နော်ကဲကိုမင်းသားကြီးပိုင်မတိုးအောင်တေချာထိုးပေးပါတဲ့ပြိတ္တတွေတောင်းဆိုနေပါတယ်စာပေအပြတ်များနေပြီတဲ့ဟုတ်ပါတယ်ဗျာနော်ပြန်ပြီးပြင်ဆင်နေပါတယ်ခင်ဗျထိုးထားပြီဗျာပလိုမာတင်ထားပြီကောင်းနေဗျာနော်ကျွန်တော်တို့ကျွန်တော်နည်းနည်းဇွန်ဆွဲပေးမယ်ဗျာနော်တိုင်နဲ့နည်းနည်းထိသွားတာဆိုတော့တိုင်နဲ့တိုင်ကနည်းနည်းလေးပါနေတယ်ဗျာနော်နောက်ပွဲရှိသေးလားဟုတ်ကဲ့နောက်ပွဲရှိပါတယ်နောက်ပွဲကကျွန်တော်တို့နောက်စီးခုံထိုးရောဖွင့်ထားပါတယ်ခင်ဗျာနော်နောက်ပွဲလည်းရှိပါတယ်ဒီလေးယောက်ပါပဲပြောတဲ့အတန်လေးအပြောတဲ့အတန်လေးလည်းရှားပါအကိုဟုတ်လားอ๋อ2ปวยเสร็จตาโอ้ตะปวยไปซ่อมเลยบอกเลยเด้เนาะจอรุข่มโทไม่ป่าวอยู่อ่ะเนาะไม่ได้กว่าอ่ะ
ကိုပကင်းနဲ့လှတော်သားဖြစ်မယ်ဟုတ်ကဲ့လှတော်သားတော့မဟုတ်ဘူးပြလှတော်နဲ့တော့နှီးပါတယ်နော်ကျွန်တော်တို့လှတော်ကဝက်လက်တို့ရွှေဘိုးတို့ဆိုတာကကျွန်တော်တို့ရွှေဘိုးအရာတော်ဆိုတဲ့လမ်းမကြီးပေးပါပါနော်ကျွန်တော်တို့နာမည်ခေါ်ပေးပါတယ်ဟုတ်ကဲ့နာမည်ခေါ်ပေးပါမယ်ခင်ဗျာစောက်ဘော်ကြီးဘာတွေပြောလဲတဲ့ဘာတွေပြောနေပါလဲနော်နိုင်ဖိုးပါဒီလိုမှကတော့နိုင်ဖိုးပါတဲ့ဒီတိုင်းထိပတ်သိဟုတ်လားတော်သေးတာပေါ့မင်းတို့ကာထားလို့လားဘောနေမဟုတ်စားပြပါဟာပြလိုက်တာအမတ်ကတော့ကျွန်တော်နိုင်ဖိုးပါဗျာနေနေစားပြကမြန်နေဗျာကျွန်တော်မြန်နေပြင်းဘယ်နဲ့ကဲနိုင်ဖိုးပါအမတ်ကတော့ဘောနေဗျာမကြည့်နဲ့တဲ့ဟုတ်ပါတယ်လို့လာတော့နေနီးတယ်ဗျာလို့နော်ရေချိုးမှသိမယ်တော့ဟုတ်တယ်ဗျာချင်းမွေးကဘလောက်လဲတော့မသိတော့ကီကတော့အရင်ကောင်းတယ်ဟုတ်ကဲ့ပါလို့ကျေးဇူးများတယ်မှာကိုမွန်ကြီးရေလို့အိုင်ရောကြီးကဲအဲ့ဒီလုံနေတော့ဆယ်ဖို့ဆိုတာမစင်းစားပါနဲ့ဗျာနော်ကျော်တို့မင်းသားကြီးကောင်းကောင်းနဲ့ကျွန်တော်နဲ့ကိုပကင်နဲ့ဖြစ်ပြီးတယ်မလုံးပါနဲ့လို့ကြီးတော်မတွန်းနိုင်ဘူးဖြစ်နေဦးမယ်မလုံးပါနဲ့ညီလေးရဲ့နှာဘူးကရင်လေးတွေရဲ့နှာဘူးကရင်မျိုးသားလေးတွေရဲ့နော်ဟုတ်ပါတယ်လို့မှန်နေမှာရမဖြစ်ပါနဲ့လို့စပါလို့ကျွန်တော်ကစလာနောက်တာတွေလုံးဝတီးခတ်ပါတယ်လို့နော်ကျွန်တော်မစဲရင်ရပါပြီခင်ဗျာနော်မှန်နေမှာရမှန်နေမှာစကားလို့လာတော့ကနှမချောနဲ့ညီမတွေလာမဟုတ်ပါဘူးဟောပေါက်ပြန်ပြီဗျာနော်ကျွန်တော်နိုင်ပို့ပြီးတော့တန်းဖိုးဖြစ်သွားပြီနော်ကိုမင်းသားရောပြောပေးပါတဲ့နော်ကျွန်တော်ချင်းပွဲရှိရင်ငါမစားပါနဲ့လို့ဟုတ်ကဲ့ပါပြောပေးပါမယ်နော်ပွဲပြီးတာနဲ့ကြည့်ကြည့်နေအပွဲတဲ့မလုပ်ပါနဲ့လို့ကိုမူကြီးရဲ့နော်ကျွန်တော်တို့တန်းဖိုးပါခင်ဗျအီမိုလာတဲ့ငါငယ်လေးဟာတဲ့အော်ငယ်လေးမင်းဘယ်တွေပြောင်းနေလဲလို့ဟုတ်ပါတယ်အီမိုပါလို့နော်ကျွန်တော်တို့ကြံပြီကောင်းနေဗျအပလိုပြီးရင်ထိုင်းဘယ်သူတွေကြံနေလဲဟုတ်ကဲ့ကြံပါသေးတယ်အကိန်တို့အဘောတို့နော်ဖိစေတို့အပလီအပလိုနဲ့တွေ့ရှိပါသေးတယ်နော်ကျွန်တော်တို့မင်းသားကြီးရေးတဲ့နာနာပြီးဆော့ဟာတဲ့ဟုတ်ကဲ့ပါနာနာပြီးပြောင်းမောင်းမယ်ယောကြီးတချင်းလို့ပေါ့နော်အာကြီးနဲ့တို့ဒီဘောင်းဆိုငကားမလေးအိမ်မီဆန်ကိုကနိုင်မလားရှုံးမလားလို့တဲ့မေးပေးပါမယ်လို့ကဲမတ်တက်သွားပြီဗျဖိုက်လက်ပါနော်ကျွန်တော်တို့ကောင်းလိုက်တဲ့ရိုက်ချက်တဲ့ချင်းလုံးပါတဲ့ကျိုးနိုင်နေဟုတ်တယ်ဗျာနော်ကျွန်တော်တို့ချင်းလုံးကလည်းကျွန်တော်တို့296ဘတ်တန်ဝယ်ထားလို့ပါနော်ကျွန်တော်တို့190တန်တာဝယ်မယ်ဆိုတော့တစ်ချက်ကန်တစ်လုံးကျိုးတော့တယ်ဗျာကံမီကောင်းနေဗျဟုတ်တယ်တပွဲတည်းဗျကျွန်တော်စိတ်ထင်ကခုနကဆက်လိုက်တာကျွန်တော်ရှိနေတဲ့ချိန်မှာကနှစ်ပွဲတောင်းဆိုတယ်ပေါ့နော်နှစ်ပွဲဖြစ်တယ်လို့ထင်ထားတာဗျဒါပေမဲ့တပွဲတည်းပဲဖြစ်သွားပါတယ်နောက်စီးခလို့ပိတ်နေနော်အမတ်ကတော့ကျွန်တော်တို့တန်း5ပါနော်အပလိုစားပြီးကိုအားထစ်ဒစ်လဲနေတာကောင်းကောင်းကမိတယ်အဲကောင်းကောင်းကတော့သူခေါင်း7ဆိုပြီးတော့သူဆုံးဖြတ်ချက်တစ်ချက်တည်းချထားတယ်ဗျရှေ့ကိုနည်းနည်းတိုးဖမ်းမယ်လို့ပြောထားပါတယ်နော်15မှတ်9မှတ်နဲ့နိုင်မယ်တဲ့ရှုံးယုံတယ်တဲ့ဟုတ်ကဲ့ပါခုလိုမျိုးဝင်ရောက်မှန်းဟိုမှန်းပေးတဲ့တူတော့နော်အောင်မင်းဒီအကိုမှန်းလိုက်တဲ့မှန်းချက်တာမှန်မယ်ဆိုတော့ငကားမလေးအိမ်မီဆန်ကြံခဲ့မှာသိကြပါတယ်ခင်ဗျာနော်15မှတ်9မှတ်နဲ့ကျွန်တော်မြန်မာတွေနိုင်မယ်လို့ဒါမှန်းထားပါတယ်နော်ကျွန်တော်တို့ဒီမှန်းကအိမ်မတမမှန်ခဲ့တယ်ဆိုတော့အိမ်မီဆန်ကတော့ထိုင်ငိုရမှာဖြစ်ပါတယ်ဘလို့ထိုးပြီးပိုက်တိုးတယ်ဗျာကောင်းကောင်းလည်းငြိမ်နေရောပဲတော့ဟုတ်ပါတယ်လို့ကောင်းကောင်းကတော့ဒီနေ့ဆွဲစားထားတာတော့အသေးရစရာပွဲတွေအများကြီးပါခင်ဗျအားပေးနေတယ်မင်းသားကြီးတဲ့ဟုတ်ကဲ့ပါအားပေးပါနော်ကျွန်တော်မြန်မာတွေကိုအားပေးတယ်လို့ထိုင်းတွေကိုလည်းအားပေးပါထိုင်းဘယ်မြို့မှာခတ်တာလဲတဲ့ဟုတ်ဗန်လင်မြို့မှာပါနော်ကောပလုံခရိုင်ဗန်လင်မြို့နဲ့ International Distance တာယုံကွင်းရဲ့နော်ကွင်းမြို့ကွင်းကြီးမှာခတ်တာပါလို့နော်73မှတ်ဂိမ်းမဟုတ်ဘူးလားတဲ့ဟုတ်ကဲ့ကျွန်တော်တို့မြန်မာပြည်သားတွေအများဆုံးဆော့တဲ့ queen ဆိုတော့ကျွန်တော်တို့က15မှတ်ပဲဆော့တယ်ဗျာเนาะကျွန်တော်ထိုင်း queen နေဆိုတော့73မှတ် game ပါ international distance tower ပါလဲ tower ဆိုတာကဘာလဲဗျာ oh tower ကိုပြောတာပါခင်ဗျာ tower မဟုတ်ပါဘူးเนาะကျွန်တော် international distance เนาะ distance tower ယုံပါခင်ဗျာเนาะကျွန်တော်တို့ဒါကျွန်တော်ပြောမယ်ဆို international ဒီကဘာအနက်เนาะကျွန်တော်တို့ပို့ဆောင်ပေးနေတယ်ကျွန်တော်တို့ tower ယုံရဲ့ဒစိတ်ကိုပြောပြတာပါ1K မင်္ဂလာပါတဲ့ဟုတ်ကဲ့ပါညီလေးပိုင်မင်းအေးနော်ညီလေးမလာတဲ့အပတ်မှာပဲပွဲတွေတအားဆုံးအိုးပိုက်ခေါ်ပြီးကြတာဗျာနော်ကျွန်တော် 11 fight ပါဟုတ်ကဲ့ပါ line up share လေးနဲ့တစ်ချက်တော့ကူညီပေးကြပါခင်ဗျာငါငကားမလေးများတဲ့ပါဇက်ထဲရောက်သွားပြီတဲ့ light
อยู่ล้วนโลยะล่ะกูยีชิ้นลงบวยชิ้นลงก็ชิ้นลงก็บานามีขอไปเปียเลยโอเคย่ามาเลยเปียไล่อยู่ล้วนโลยะมาเลยโอเคอยู่ไล่บาครับเนี่ยย่าบาเลยเนาะเอาเนี่ยจ่ายเนี่ยตอกีตะตะจี้จินเนี่ยกูมุจิมิงลาบาลูกกูมุจิมาลาในเนี่ยจ้ะมาดิมาเนาะมาท้ายเนี่ยมาบวยดิผิดตัวเลยอัปโลเยซาบิก็เราเจอเราเนาะไปท่องจะตั้วบีเปียเนาะเจอเราอัปโลก็เลย6နေတာလားမေးကြည့်ပေးပါဟုတ်ကဲ့ကျွန်တော်ပြီးရင်မေးပေးပါမယ်เนาะကျွန်တော်ထိုင်းမှာတော့ကျွန်တော်တို့ရုပ်ချောချောနဲ့កောင်းလေးတော်တော်များများကျွန်တော်ကလွဲပြီးရင်6တဲ့သူများတယ်ခင်ဗျအဲ့နဲ့တော့ကြတွေ့ရင်နွဲ့နေကောင်းကောင်းစားပြီးထိုးတာကအော်ဒစ်စတုံကားတာရုံပါတယ်ဟုတ်ပါတယ်ဗျာเนาะကျွန်တော်ဒစ်စတုံကားတာရုံမှာအော်ဆိုနာမန်ရွှေချင်းလုံးကနေလိုက်ယူလို့မရဟုတ်ကဲ့ရပါတယ်เนาะယူလွှင့်လို့ရပါတယ်ဘယ်ရပဲဖြစ်ဖြစ်ယူလွှင့်လို့ရပါတယ်ခင်ဗျာเนาะရွှေချင်းလုံးကဘာဆိုလားတဲ့ကွဲလူရှင်တော်မှတ်လိုက်တာကျွန်တော်မတွေ့လာเนาะอยู่ล้วนลงได้ครับเนี่ยชวยชิ้นลงก็ได้ยาได้ครับเบยอ่ะไปๆอยู่ล้วนลงได้เนาะจนไลฟ์กูมีพุ้งเนเน่ซ้อมนี่แหละทีนี้แหละโอเคจนเนเน่เปลี่ยนเตะไปมั้ยเนาะจนซ้อมนี่เลยสวยจนตันไหนเนเน่เฉิ่มไปมั้ยเนาะอศีเปลี่ยนแล้วเนี่ยไอ้ไดชิ้นลงบอสี้อ่ะไลฟ์ดาวน์อ๋อไลฟ์ดาวน์นี่ล่ะโอเคยาได้บอสี้เนาะอยู่ล้วนลงได้ครับชวยชิ้นลงบอสี้เนาะเบยอ่ะไม่ล้วนๆได้เนาะบดุเบยอยู่ล้วนๆได้จนอ่ะลงว่ากั้นแท้ท่าไม่ใช่ป่าวพอพี่อ่ะออนนี่แหละบอสี้ไม่ยาป่าวเด้เนาะพอพี่อ่ะโหออกก็นี่ลั่นออนนี่ป่ะမန္တလေးရွှေချင်းလုံးကပါဟုတ်ကဲ့ပါဗျာရပါတယ်လို့ဟဲ့လူခမားတော်ကြီးတွေကြိုက်တယ်ဗျာတဲ့မကြိုက်ပါနဲ့ကျွန်တော်စော်ရှိပြီးသားပါနော်ကမီအိုဟိုကန်ချက်ကလန်ထွက်နေတယ်ဗျာနော်ကျွန်တော်ရောက်ဖာကောင်းကောင်းကိုတဲ့မန်ယူအင်ဂျီဝစ်ခိုင်းပါအကိုကြီးတဲ့အခုလဲမန်ယူအင်ဂျီဝစ်ထားတာအော်လောလောလေးချွတ်လိုက်ပြီဗျာသူဗလာပြပြီးတော့စော့တော်မှာဖြစ်ပါတယ်နော်ជីជីတဲ့ป้าย5เบ30ล่ะမဟုတ်ပါဘူးဗျာป้ายက5เบ2ပါအပလူကကောင်းတယ်တဲ့ဟုတ်ကဲ့ကောင်းလို့လဲဒါကိုမင်းသားကြီးတို့စော့တာပါခင်ဗျာเนาะအလုံးမအားလို့အခုမှကြည်ရတာလားဝမ်းနေစရာပဲဗျာเนาะမိသွားပြီဗျာကန်နေအမလေးဖះဖះဗျာချင်းလုံးတော့ဘုံတော့မမှန်ပါနဲ့ကောင်းတယ်ဗျာเนาะကျွန်တော်တို့ကောင်းကောင်းရဲ့15မှတ်ဂိမ်းပါကိုမျိုးအဲတော်လေးပဲရပါตัวเล่เอาว่า15แมตช์เกมပြောတာဟုတ်လား15แมตช์လား73แมตช์လား15แมตช์เกมလား73แมตช์เกมလားอ๋อ15แมตช์เกมมาเนาะကျွန်တော်တို့မြန်မာပြည်သားတွေရဲ့ကိုင်းဖြစ်တဲ့အတွက်အဲ15แมตช์ပဲဆော့ပါတယ်ခင်ဗျာเนาะ15แมตช์10แมตช์နိုင်မယ်တော့မိုးကိုကိုဟုတ်ကဲ့ပါဒီမန်ကမှန်မယ်ဆိုတော့ကျွန်တော်တို့အေမီဆန်ကတော့ထိုင်ကိုရမယ်ဗျာเนาะတကယ်လို့မှားသွားရင်တော့ကျွန်တော်ကိုပကင်ကထိုင်ရနေပြီအေမီဆန်ကိုပြေးပြီးကြံมาဖြစ်ပါတယ်အဘလို့စားပြီးခြံထားသေးလားလို့တဲ့ဟုတ်ကဲ့ကျွန်တော်မေးကြည့်ရမယ်ဗျအဲ့ဒါအားကြီးနဲ့မင်းရဲ့ခြုံနဲ့မပြန်ပြီကွာစစ်စုံရေကိုကနဗေတက်နဲ့တက်တက်ပြောလိုက်တာနော်စိတ်မဆိုးနဲ့အိမိဆိုင်ရဲ့အလာတရားကိုချစ်စုံလေးရဲ့ကဘာတလောင်းမှလှတယ်လောက်မလှပါဘူးလို့နော်မတ်ခေါ်ပေးပါအမတ်ကတော့ကျွန်တော်တို့11စစ်ပြနော်ကျွန်တော်တို့အမတ်ကတော့နော်တီးသွားတန်တဲ့တစ်ချက်တဲ့အပလိုမထားပြီအပန်လိုကံပြီဗျာအပန်ရဲ့မခြင်းတော့အပလိုပိုင်မနေနဲ့ကန်သွားတယ်ဗျာနော်မင်းသားကြီးနိုင်ရင်ဘာဖြစ်လဲဆိုတာမင်းသားကြီးကသူကစားတဲ့ပွဲသူခွင့်ပြုချက်တောင်းပါတဲ့ဩအရင်တခါကသူမသိလို့ကျွန်တော်မှတ်မှာဝင်ရေးတာပါခင်ဗျာနော်သူရဲ့ဘောစီကတင်ခိုင်းလို့နော်ကျွန်တော်အဲ့ဒီကိုကတင်လိုက်တာပါနော်ကိုမင်းသားကြီးလည်းကျွန်တော်ကိုဖုန်းနဲ့ပြန်တောင်းမှန်ပါတယ်နော်သူရေးလိုက်မိတဲ့တော့ပေါ့နော်သူဘောစီခိုင်းလို့ကျွန်တော်တင်တာပါကျွန်တော်ကခွင့်ပြုချက်မရှိပဲကျွန်တော်လုံးဝမလုပ်ပါဘူးခင်ဗျာဟုတ်တယ်ဗျာကိုမင်းသားကြီးเนาะ3ချက်ကင်သွားတယ်ဗျကိုကြီးတဲ့ညကြိုင်ပြဿနာရှင်းရတော့မယ်ဟုတ်ပါတယ်လို့ကျွန်တော်ရဲ့ချစ်ဆုံးမဟေသီတဲ့ရစ်တော့မယ်ဗျာเนาะချောင်းမတ်ပဲနေခဲလိုက်တော့ဟုတ်တယ်ဗျာเนาะကျွန်တော်11စစ်ပါအမှတ်ကတော့ချစ်ခွန်ချိုးတဲ့ချစ်ခွန်ချိုးဟာဟောပဲဟုတ်ပါလေအေးငါမေ့နေတယ်ကွာညီမပြီးမှပြန်သွားပြီလို့ဘောစီရှိလဲညီမတိဦးမမြန်ဦးလေမန့်နေတာအမြင်နေရောမင်းတို့ကငါအေမီဆန်ကိုပဲတဲ့အာမဟုတ်တော့ကွာတဲ့ငါအေမီဆန်ပဲခလုတ်တိုက်နေမဟုတ်တော့ကွာတဲ့အဲ့ဒါဆိုလဲခလုတ်မတိုက်တော့ပါဘူးလို့ကိုလေးတဲ့ရေတောက်အောင်နဲ့မောနေမယ်ဟုတ်ပါတယ်လို့နော်ကျွန်တော်ဒီလိုပွဲမျိုးလွှင့်ရရင်ကျွန်တော်ရေလည်းမတောက်ဘူးပြထမင်းလည်းမစားဘူးတတော်သဘောကျတယ်နော်ကိုမင်းသားကြီးပွဲတွေကိုကျွန်တော်လွှင့်ချင်နေတာကြာပြီဗျအာလေဝါဘောလို့
လုံပြီးတော့มาဘာလို့လို့လဲညီလေးမညီပြီมาဆက်လို့ညီလို့မင်္ဂလာပါကိုတဲ့မင်္ဂလာပါဗျာเนาะကျွန်တော်အပလောပြောင်းပြန်ဖွားပုတ်ထားတယ်ဗျာเนาะကျွန်တော်တို့ Okay ကျွန်တော်အမတ်ကတော့စစ်11ပါเนาะကျွန်တော်တို့ 1.2k မင်္ဂလာပါဟုတ်ပါတယ်လို့ 1.2k မင်္ဂလာပါဗျာเนาะအားလုံးကိုသူပဲကျေးဇူးတင်ပါတယ်ဝင်ရောက်ကြည့်ရှုပေးကြတယ်เนาะချစ်စွာသောပရိသတ်ကြီးတယောက်လုံးเนาะတယောက်အိုမင်းသားကြီးခွဲကန်နေကောင်းနေဗျာကန်ချက်ကလန်ထွက်နေတယ်ဗျာကျွန်တော်နဲ့နှာဘူးကရင်နဲ့တဲ့အဲ့ဒီနှစ်ကိုစောမယ်ဟုတ်ပြီတို့ညီလေးဖိုးပြည့်တဲ့ပွဲမဖြစ်တာကြာပြီနော်ဟုတ်ကဲ့ trainee လုံနေလို့ပါဖိုးပြည့်ပွဲနောက်ပတ်ထဲမှာကျွန်တော်တို့ဝမ်းဝမ်းပွဲရှိပါတယ်နော်အဲ့ပွဲလည်းလွှင့်ပေးပါမယ်ပိုက်၅ပင်နှစ်ပိုက်ကလိုက်ပါဖြစ်တယ်ဆိုလားမန်းနေကြော်ကြော်သွားတယ်ဗျာကျွန်တော်လည်းစာလိုက်တော့လိုက်ဖတ်တယ်မမီဘူးဖြစ်လို့နော်ကိုနိုင်ရင်မင်္ဂလာပါလို့ထိုင်းရောက်ကခြေစွမ်းခြေချီပူစွာတယ်။ဟောထိုင်းရောင်းမှချီပူစွာပါတယ်။ဟုတ်တယ်ဗျာနော်။မင်္ဂလာပါကိုကြီးတဲ့။အဲ။သပွဲသေးပဲနော်။အာရင်လည်းဘလို့ဖြစ်လို့ခေါ်လီလဲ။ချစ်ဖြိုးမင်္ဂလာပါ။ဒီပွဲကတဖတ်မဟုတ်တဖတ်တော့။ဟုတ်ပါတယ်နော်။သူ့အကြိုက်ပိုက်တွေပါတဲ့။ကဲဖိပတ်ရဲ့နော်။အပတ်ရဲ့စာပေကတော့ပိုက်တိုးသွားတယ်ဗျာ။ကဲပိုက်တော့ site တစ်မျိုးနဲ့ကျွန်တော်တို့ကိုမင်းသားကြီးဘက်ကဘယ်သူစားပစ်ထုံးမလဲကောင်းကောင်းကဲကောင်းကောင်းချုပ်တစ်လုံးစမ်းမယ်တဲ့ဗျာနော်ကြည်တွင်းမှာတည်ပေးပါတဲ့ကြည်လို့ကောင်းလို့ပါဟုတ်ကဲ့ကျွန်တော်မြန်မာပြည်ပြန်လာမှဒီဘွဲကိုတည်ပေးပါမယ်ခင်ဗျာနော်တည်ပေးခြင်းပါတယ်နော်ကျွန်တော်မြန်မာပြည်မှာကိုမင်းတို့လည်းရှိပါတယ်ဒီဘွဲတွေအခက်မသိဖြစ်မှာပါခင်ဗျာကောင်းကောင်းချုပ်ထိုးထားတဲ့ဖီပတ်အပလိုကမီကောင်းနေဗျာနော်15မှ9မှနိုင်မယ်တဲ့မင်းသားကြီးတဲ့ဟုတ်ကဲ့ပါကိုမင်းသားကြီးအရန်ကိုကောင်းနေတယ်ကဲဗျာကျွန်တော်တို့ဒီမှန်နေတဲ့မှာကျွန်တော်တို့ဒီပွဲကဘလောက်ဘလောက်နဲ့ရှုံးမယ်နိုင်မယ်မှန်လို့မှန်သွားတဲ့မှန်ကိုကျွန်တော်ဖုံးပေထည့်ပေးမယ်ခင်ဗျာเนาะကျွန်တော်တို့ဝင်မှန်လို့ရပါတယ်เนาะကျွန်တော်ဖုံးပေထည့်ပေးပါမယ်မြန်မာပြည်ကဖုံးဆိုကျွန်တော်1000ဘိုးထည့်ပေးမယ်ဗျာထိုင်းကဖုံးဆိုရင်100ကျပ်ထည့်ပေးပါမယ်15မှတ်နဲ့เนาะကျွန်တော်တို့ဘလောက်နဲ့ဘသူနိုင်မယ်ဆိုတာမှန်လို့နိုင်တဲ့သူကိုကျွန်တော်ထည့်ပေးမှာဖြစ်ပါတယ်ဖုံးမေထည့်ပေးပါမယ်မမဝင်ရေးလေမမဝင်ရေးလေဟုတ်ငါဖုံးဖို့ဒီမှာဒီမှာဒီမှာမဲလိုက်ပါလေကျော်မှန်ငယ်လို့ရင်တကယ်ကျွန်တော်ထည့်ပေးမှာပါဒီမှာမဲမယ်လိုင်းအရှယ်လေးနဲ့လည်းကူညီပေးပါလို့ကိုမတ်15မတ်တယ်ဟုတ်ကဲ့ပါတောက်သွားပြန်ပြီတုတ်လိုက်တော့မှာ15 8တယ်15အဲ10 15တယ်ဟုတ်ကဲ့ပါကျွန်တော်မှန်လို့ရင်တော့ကျွန်တော်ခိုင်းဖုံးပေဆိုရင်100ကျပ်ပါတ100ဘတ်ပါနော်မြန်မာဖုံးပေဆိုရင်တော့1000ကျပ်နဲ့ကျွန်တော်ထည့်ပေးသွားပါမယ်ခင်ဗျာနော်အခုမှတ်ဘလောက်အမှတ်ဘလောက်လဲဆိုတော့အခုကတော့ကျွန်တော်တွဲစစ်ပါနော်မှန်လို့ရအောင်လို့ကျွန်တော်ပြောပြတာပါ12မှတ်6မှတ်ပါဗျာ13မှတ်15မှတ်နဲ့မင်းသားကြီးတို့နိုင်မယ်ဗျာတဲ့15မှတ်17မှတ်တဲ့ဟုတ်ကဲ့ပါနော်ရတယ်ထည့်ပေးရမယ်ပါစီကျွန်တော်ထည့်ပေးပါပါနော်ရှင်းမ15မှန်ရှင်းက15မှန်ဟုတ်ကဲ့မှန်ပါရပါတယ်နော်ကျွန်တော်မှန်တယ်ဆိုထည့်ပေးပါပါရ7တွဲပါအမတ်ကတော့ကျွန်တော် 7 တွဲအပလိုစားဖိနေတူရစ်ချင်းနော်အမတ်တမပေါက်သွားပြီဗျ15 10တဲ့ကျွန်တော်ပြီးရင်ဘယ်သူနိုင်မယ်ဆိုတာလေးတွေပါထည့်ရေးပေးပါခင်ဗျာနော်ကျွန်တော်တို့တဘောတခုက15မှတ်10မှတ်ကိုကိုမင်းသားကြီးနိုင်ဆိုနိုင်ပေါ့နော်ချမ်းနိုင်ဆိုရင်နိုင်ပေါ့အဲ့လိုမျိုးလေးတွေပေါ့နော်ကိုမင်းသားကြီးနိုင်တဲ့10မှတ်15မှတ်တဲ့ဟုတ်ကဲ့ပါမင်းသားကြီး15နဲ့ရှမ်း73နဲ့ဟုတ်ကဲ့ပါဗျာနော်ကျွန်တော်တို့ကဲအမတ်ကတော့ကျွန်တော်တို့တွဲဆဲပေးမှာအမတ်ကတော့နော်ကျွန်တော်တို့မမပြရလားခိုင်းရလားဆိုတော့ခိုင်းဝင်ပြီးပါကိုမင်းသားကြီးစာပစ်ထိုးပြီးအပလိုချထားပြီဗျပြပတ်မာထားတဲ့အပလိုကံပြီးကောင်းနေဗျနော်6မှတ်နဲ့73မှတ်တဲ့ဘလို့လုံးမှန်တော့မှလည်းလို့အိုက်မန်9မှတ်ဖြစ်နေပြီလေဟိုက12မှတ်9မှတ်ပါပြန်မှန်ပေးပါခင်ဗျအိုက်မန်ပိုင်ရှင်နော်ကျွန်တော်တို့12မှတ်9မှတ်ပါဟိုကနော်ကျွန်တော်တို့ခိုင်းဘက်က9မှတ်ပါမြန်မာဘက်က12မှတ်ပါခင်ဗျကောင်းကောင်းမိသွားပြီဗျကိုမင်းသားကြီးကနေရိုက်ခွဲတယ်ဗျာနော်ကျွန်တော်ပိုက်ပြဲမှတော့ကြောက်ရတယ်နော်အားရပါရပဲဗျာကိုမင်းသားကြီးရဲ့ကံချက်တွေတော်တော်အားရစရာကောင်းတယ်နော်ကျွန်တော်โอเค15မှတ်9မှတ်ဟုတ်ပြီမှန်ထားပါကျွန်တော်မှန်တဲ့လူကိုကျွန်တော်ဖုံးပေထည့်ပေးသွားပါမယ်ဟုတ်ပါဘူး
ထိုင်းဘတ်ငွေဆိုရင်တော့100ဘတ်ပါမြန်မာငွေဆိုရင်တော့ကျွန်တော်တို့1000ကျပ်နဲ့ကျွန်တော်ထည့်ပေးသွားပါမယ်ခင်ဗျာနော်မန်းလိုက်မန်းလိုက်ဘယ်သူနေနေဝင်မန်းလို့ရပါတယ်ကက်18ပါတဲ့နော်10မှ10မှတ်ပါခိကနေစားမှတ်မှတ်ဟုတ်ပေပါပြီးရင်ကျွန်တော်တို့ဒါစခွင်ရှော့လေးတွေနဲ့ဒါအရင်ဆုံးမှန်းတဲ့သူနော်တစ်ချက်မှန်းတယ်ဆိုမှန်းအရင်ဆုံးလိုက်စစ်မှာနော်ကျွန်တော်မှန်တာနဲ့အဲ့ဒါမှန်တာနဲ့မှန်တဲ့လူရမယ်နော်ကျွန်တော်အဲ့တော့မြန်မာပြည်အမှန်နဲ့ဆိုရင်မြန်မာပြည်ကလို့ရေထက်ရေပင်ပို့ကောင်းပါနဲ့เนาะကျွန်တော်ထိုင်းဆိုရင်လည်းထိုင်းပေါ့ဗျာတကယ်လို့ဒီပေထဲမှာကျွန်တော်ကမရှိရင်ကျွန်တော်စကိုင်းအကောက်မှာเนาะပို့လို့ရပါတယ်ပေါက်သွားပြီဗျာเนาะကျွန်တော်10မှတ်12မှတ်ပါပြောလို့မရတော့เนาะရေခုံစရာတေးပို့လာချိန်ကိုရောက်ရှိလာပြီဗျာเนาะကျွန်တော်တို့အာဆဲလိမ့်မယ်ဟိုကြိုင်12မှတ်ပါเนาะကျွန်တော်တို့အမတ်တရတော့တဖြည်းဖြည်းနဲ့တက်လာပြီဗျကဲပေါ်စားလို့မရတော့ကျွန်တော်ပြောသလိုပဲဗျကိုမင်းသားတို့လည်းလုံးဝရှော့မတွက်ပါနဲ့เนาะကျွန်တော်တို့ဒီပွဲတွေကကျွန်တော်တို့မွေပွေးကိုခပိုက်ပိုက်ထားသလိုပါပဲခင်ဗျာเนาะရှော့တွက်ရင်တော့ရော့တွက်တွေပါခံရမှာပါကျွန်တော်ဒီနေရာနေရှော့မတွက်ပဲစားဖိကိုအကောင်းဆုံးကြံပြီးတော့เนาะကြံကြံဖမှန်ထိုးဖို့ရတွက်တိုက်တွန်းခြင်းပါတယ်เนาะကျွန်တော်တို့တွဲအိတ်ပါဘေးကိုဆင်ထွက်လာပြီသမတ်တပီးရเนาะဟုတ်ပါเนาะကျွန်တော်73မှတ်ဗျာเนาะကျွန်တော်တို့အေးကဲကျွန်တော်တို့73မှတ်10မှတ်ဖြစ်သွားပြီဗျာเนาะကျွန်တော်တို့ဇုံးနေနေဆွဲလိုက်မယ်ဗျာရှေ့ကတိုင်နဲ့ကွယ်နေလို့เนาะဟုတ်ဗျာပြီဗျာ14မှတ်10မှတ်ပါ14မှတ်10မှတ်ပါเนาะကျွန်တော်တို့ကဲဗျာတကယ်လို့မှန်ခဲ့တယ်ဆိုရင်ကျွန်တော်3ယောက်တိတိထည့်ပေးမယ်ဗျာเนาะတကယ်လို့မှန်တယ်ဆိုအရင်ဆုံး3ယောက်တိတိကိုထည့်ပေးပါပါမြန်မာပြည်သားပဲဖြစ်ဖြစ်မြန်မာပြည်မှာနေတဲ့သူပဲဖြစ်ဖြစ်တိုင်းမှာနေတဲ့သူပဲဖြစ်ဖြစ်ကျွန်တော်3ယောက်တိတိကိုထည့်ပေးပါမယ်เนาะကျွန်တော်တယောက်တည်းဆိုရင်စိတ်မပြေပါဆိုလို့เนาะကျွန်တော်ထိုင်းမြန်မာပြည်ကမှန်တယ်မှန်ဆိုလို့မှန်သွားခဲ့ရင်လည်းကျွန်တော်မြန်မာပြည်ကို3ယောက်မှန်တဲ့လူကိုเนาะကျွန်တော်3ယောက်တိတိထည့်ပေးပါပါเนาะကဲကျွန်တော်တို့အမှတ်ကတော့10မှတ်14မှတ်ပါ point ကိုရောက်ရှိသွားပြီဗျာเนาะကျွန်တော်တို့ကိုမင်းသားကြီးကတော့ကျွန်တော်တို့ထမင်းစားလက်မှတ်ကိုရရှိသွားပြီဗျထိုးထားပြီပါလာတယ်ဗျကောင်းပါတယ်ဗျဖိပအပလိုရဲ့เนาะကျွန်တော်တို့ဘလိုပြခုမှခံမင်းညင်နေတာလေဝါတော့ကျွန်တော်ရေးရတာ15မှတ်10မှတ်ကဲကျွန်တော်တို့15မှတ်12မှတ်တွေရောဗျ15မှတ်6မှတ်တွေရောဗျเนาะကျွန်တော်တို့ဘယ်ကွင်းလဲပြဆိုတော့ကျွန်တော်တို့ဗန်လင်ကွီးမျိုးကွင်းပါเนาะကျွန်တော်တို့ထိုင်းနိုင်ငံเนาะပါဝါပြီဗျဟမ်မကြောက်ဘူးလားဟာဖုံးနဲ့ကွယ်သွားတာကွာပေါက်ပြီးထင်သွားတာကွာကြော်နေတာကပြီးအေးကြော်လိုက်ရင်တော့ကြတယ်ဗျာတော့ကြားလိုက်ရင်လည်းပြီးပြီဗျာเนาะကျွန်တော်တို့ကြားလိုက်ရင်လည်းကျွန်တော်တို့10မှတ်15မှတ်သမားတွေရမှာဗျာပေါက်သွားပြီဗျာ6မှတ်ဖြစ်သွားပြီ6မှတ်ဖြစ်သွားပြီဆေးရောင်းနဲ့လည်းငိမ့်ချအောင်ရှိလာကိုကိုကွင်းမှာတဲ့ရှိပါတယ်လို့เนาะမြန်မာ15ထိုင်း6မှတ်တဲ့6မှတ်ရသွားပြီဗျာထိုင်းကတော့เนาะကျွန်တော်တို့15 30တဲ့ဗျာเนาะကျွန်တော်တို့ဒီကတော့35ခု Okay အပလိုရဲ့စားဖိတ်ကလည်းကျွန်တော်တို့နော်ပွဲရှိန်မြင့်လာလေလေစားဖိတ်တွေကောင်းလာလေလေဗျကြံရင်ရင်ကြံရင်ကြံရင်ရင့်မရဘူးရင့်သွားတဲ့ချစ်သိစားပို့ထားပြီကဲဒိုင်ကတော့ကျွန်တော်တို့လောင်းပေါဖြစ်ကြောင်းပြောထားပါတယ်ကဲဒီပွဲကိုကျွန်တော်တို့တာဝန်ယူပြီးတော့ဒိုင်ဖြစ်လှုပ်ထားတာကတော့ကျွန်တော်တို့ဒါအေယာဝတီတိုင်းလက်ပုတ္တာမြို့နယ်ကတိကျမှန်ကန်မြန်ဆန်တဲ့ဖြေလွှာလေးကိုထုတ်ပြန်တဲ့ကိုလက်ပုတ္တာပဲဖြစ်ပါတယ်။ဟေးဒီပတ်တည်ထားတယ်ဗျအပလို့ဖိုက်တော်သွားပါပြီ။โอเคလိုက်ကြည့်မယ်နော်ကျွန်တော်ဘယ်နှမနဲ့ဂိမ်းသွားလဲဆိုတော့15မှတ်6မှတ်သမားတွေမှန်ပါတယ်ဗျကျွန်တော်ပြီးရင်တခြားပြန်စစ်ပါမယ်နော်ကျွန်တော်ပြန်စစ်ပြီးတော့အဲကျွန်တော်တို့နော်15မှတ်6မှတ်သမားတွေမှန်တဲ့တော့ဒီမှာပြိဋ္ဌာန်တွေဒါနော်ကိုပြည့်တော့ပြီးတော့အကုန်လုံးရှိပါတယ်တော့နော်ကဲကျွန်တော်တို့ပြီးရင်အရင်ဆုံးမှန်တွေကိုပြန်စစ်မယ်ဗျပြန်စစ်ပြီးတာနဲ့ကျွန်တော်3ယောက်တိတိနော်ကျွန်တော်လွှဲပေးပါမယ်လွှဲထည့်ပေးပါမယ်ခင်ဗျာနော်ကျွန်တော်တို့အချိန်လေးတော့နည်းနည်းပေးပါလို့ဖြစ်သွားပြီလားโอเคပါကဲလက်ပစ်ကရင်လေးတို့ပွဲလဲဖြစ်သွားပြီတဲ့နော်ဟမ်ไอ้ดีบัวเบเลยป้ายมาเปียงน้อเนี่ยญีเลยอ่ะเต๋อบ้วยชิโลงาเบเนี่ยตะเป้ชิโลขณะเบงาเบเนี่ยดีมาเต๋อบ้วยตะเป้จั่นนี่โลกงกงอ้งลีบากงอ้งลีงาเนาะงาเบเนี่ยกงตีตันบ้วยชิบาดีเด้ครับเนี่ยกงบ้วยล่ะกงบ้วยขณะนี้เบหมอบผู้กงบ้วยขณะนี้เบเต๋อบ้วยมุโลเต๋อบ้วยมุโลขณะนี้เบกงว่าขณะเบปี้ดาอยู่เอ๋โหมาเปียงนี่โลอะโลเมกูอยากไข่หมอกตะเฉ็ดก้าวสู่ล่ะตั๋ว
တခြားကြည့်ပါတဲ့ဟုတ်ကဲ့ပါเนาะကျွန်တော်တခြားပြန်ကြည့်ပြီးရင်ကျွန်တော်ညကြအချိန်ယူပြီးတော့ကျွန်တော်လွှဲပေးပါမယ်เนาะကျွန်တော်စိတ်ချပါလို့ကျွန်တော်မသိလို့မကိုရခိုင်မဆိုရောက်ကြလားမင်းမအားကြီးနေကွာကိုရခိုင်မရောက်ကြကြီးပါလို့မပြူးနေရောပဲကိုရခိုင်မဆိုเนาะဘာလို့မလဲကိုရခိုင်မရခိုင်လဲကဲကျွန်တော်မှန်တဲ့လူတွေเนาะကျွန်တော်လွှဲပေးပါကျွန်တော်လိုက်ကတော့ဒီလောက်နဲ့ချလိုက်တော့မယ်ဗျာနောက်ပွဲကကျွန်တော်တို့ဘုံ only ပွဲဖြစ်မလားဒါမှမဟုတ်ရင်ကရင်လေးတို့ရဲ့လက်ပစ်เนาะဖြိုးကိုတို့လက်ပစ်ကရင်လေးတို့ရဲ့ပွဲလားဆိုတော့စောင့်ကြည့်အောင်မယ်ဗျာเนาะတယောက်ချင်းဒီကိုအထူးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ like လေးကိုတော့ဒီလောက်နဲ့ချလိုက်တော့မယ်ခင်ဗျာ